dikne belo ni le ni kao e la. Agu shi ma se se thare sa yue yo pa la la. Hau pi, te kao ma re. Jesu be. ဒုက္ခတွေဒီနိုင်ငံကိုရောက်လာတဲ့ဆိုရင်ကျမတို့ကသူတို့ကိုစမ်းမကြီးဆစ်စစ်ပေးတယ်။တွေ့စမ်းမကြီးကောင်းမွန်သလားကာကွယ်ဆေးရထိုးဖို့လိုလားအရက်ဘယ်လောက်ရှိလဲကိုလေးချိန်ဘယ်လောက်ရှိသလဲဒါတွေအပြင်ကိုကိုပူချိန်ဘယ်လောက်ရှိသလဲဆိုတာကစလို့ခနာကိုတစ်ခုလို့ရဲ့စမ်းမကြီးအခြေအနေကိုစစ်ဆေးပေးရပါတယ်။ခေါင်းကနေချိန်မထိပါပဲ။အပေါ်တွေးတရား29ချောင်းအောက်တွေး88ချောင်းဒါကောင်းတဲ့တွေး
ကိုစေစားစစ်ပြီးဆိုတာနဲ့ထွေးပေါက်စစ်ဆေးတာအပြင်မဖြစ်မနေထိုးဖို့လိုအပ်တဲ့ကာကွယ်ဆေးအမျိုးမျိုးကိုလည်းထိုးပေးမှာဖြစ်ပါတယ်။ကာကွယ်ဆေးတွေထိုးဖို့ကအတော်ကိုအရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့ဒုက္ခတွေတယောက်ဟာဒီနိုင်ငံကိုရောက်ပြီးတနည်းကြလို့ ကွယ်ဆေးအတွက်ပတ်စံခုံစရာမလိုတော့အောင်ပေါ့အဖွားကြီးနေကောင်းပါရဲ့လားဒီနေ့ဘယ်လိုနေလဲနေကောင်းနေနော်အဖွားဒီဘက်မှာထိုင်ဒီဘက်ကိုရွှေ့ပြီးတော့ထိုင်ဒီဘက်ဒီဘက်တတောင်တတနေနော်ကျွန်တော်တို့မိဘနှစ်ပါးလုံးအဖေနဲ့အမေတယောက်စလုံးကိုကျွန်တော်ဒီကိုခေါ်လာခဲ့ပါတယ်ကျွန်တော်အမေကတမ်းပါရိတ်တိတ်မကောင်းဘူးလေနားတိတ်မကြဘူး အခုတော့ပြည့်စုံရှောင်းရှောင်းမဲ့သူရှိပြီပေါ့သူကိုဆစ်ဆစ်ပေးပါတယ်သွေးထဲမှာကြားတဲ့ဘလောက်ရှိသလဲသွေးပေါင်ချင်ဘလောက်ရှိသလဲဆစ်ပေးပါတယ်ဒါအပြင်ဆေးရုံကိုသွားဖို့လိုအပ်လို့ရှိရင်လည်းရချင်းနေပါလေစီစဉ်ပေးတယ်လေကျမအခုသွေးပေါင်ချင်ဆစ်ပေးမလို့ပါသွေးပေါင်ချင်လေအဖေကတော့ကြီးစုစောင်းစောက်ပေးမဲ့သူမလို့ဘူးလို့ပြောလို့ဒီအစီအစဉ်ကိုမယူတော့ဘူးလို့ညှင်းလိုက်ပါတယ်
चना चना फादा लाइन सौनाई मारे चना जनी गम सौनाइमु तुगा ना ले तेम चाबू जगह कंगाउ मब्यौनाइबू राजाउ तुगा सौ सौ मेदू लुराबा चनौगा रो मिलो बाबू।